အားလုံးပဲမင်္ဂလာပါဗျာကျွန်တော်ဒီဗီဒီယိုလေးမှာတော့ဒီ Facebook အခြေခံ setting ချိန်นี้ပတ်တူကိုပြပြပေးမှာဖြစ်ပါတယ်ဒီဗီဒီယိုလေးထဲမှာတော့ကျွန်တော်တို့အခြေခံဖြစ်တဲ့ timeline page นี้ tip page นี้နဲ့ကျွန်တော်တို့ဗီဒီယိုတွေ auto run နေပါတော့ auto play နေတာတွေကိုပိတ်ဖို့အတွက်ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဒီတော့ကျွန်တော် timeline ဆိုတာကိုကျွန်တော်ရှင်းပြချင်ပါတယ် timeline ဆိုတာဘာလဲဆိုရင်တခြားတစ်ယောက်ကကိုယ့်ရဲ့ wall တွေကိုလာပြီးတော့စာရေးတာပေါ့နော်အဲ့ဒါကိုကျွန်တော် timeline လို့ခေါ်ပါတယ်ဥပမာကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့ဘိုးဘိုးဆန်ကကျွန်တော်ရဲ့ account တွေကိုလာပြီးတော့ဒီမှာ hi ညီလေးဆိုပြီးတော့ timeline ထဲမှာစာလာရေးသွားရနော်ဒါကိုကျွန်တော်တို့ဒီမြားလေးပါရနော်တတိကဘုံမြားလေးနဲ့ဆိုရင်ဒါကျွန်တော်တို့ရဲ့ timeline တွေကိုသူတို့ကလာပြီးတော့ကျွန်တော်တို့ရဲ့ wall တွေကိုပေါ့နော်သူတို့ကလာပြီးတော့စာရေးသွားတာဖြစ်ပြီးတော့ကျွန်တော်ဒီမှာ which ဆိုတာကကျွန်တော်တက်တွဲတာပေါ့နော် which ဆိုတာကကျွန်တော်တို့တက်တွဲတာကိုပြောတာပါတက်တွဲရင်ကျွန်တော် which လို့လာပြီးတော့ကျွန်တော်တို့ဒီမှာ timeline တွေကိုလာပြီးရေးတယ်ဆိုရင်ဒီမြားလေးနဲ့ပြမှာဖြစ်ပါတယ်ဒီလို timeline နဲ့ရေးတာဘယ်လိုဟာဒီမှာတွေ့ရတယ်ဆိုရင်ကျွန်တော်တို့ပဒေဝစ်တွေပါလုတ်ပေးတဲ့ချိန်ကြရင်เนาะတွေ့ရပါတယ်ကျွန်တော်တို့ timeline ကိုပိတ်မထားဘူးဆိုရင်happy birthday ပါဆိုရင်ဒီလိုမျိုးလေးကျွန်တော်တို့ happy birthday ပါညာဆိုပြီးတော့လာပြီးဆူတောင်းပေးတဲ့ဟာမျိုးဆိုရင်ကျွန်တော်တို့ timeline ထဲမှာလာပြီးရေးကြတာပေါ့เนาะဒါကြောင့်ကိုကဒီ timeline ကိုပိတ်ထားမယ်ဆိုရင် birthday နီးလာရင်တော့ပြန်ဖွင့်ပေးလိုက်ပါဒါဆိုတကယ်ချင်းနဲ့ကိုယ့်ရဲ့ order လာပြီးတော့ birthday wit လာပြီးတော့လုတ်ပေးလိုက်ပါလုပ်ပေးပါလိမ့်မယ်ကျွန်တော်ဒီတက်တွဲတာကြတော့ကျွန်တော်တငယ်ချင်းတွေသူတို့ရဲ့ဓာတ်ပုံတွေနော်သူတို့ရဲ့ဗီဒီယိုတွေဓာတ်ပုံတွေဗီဒီယိုတွေကိုခုလိုမျိုးဝစ်ဆိုတာနဲ့ကျွန်တော်တို့ဒီမဲ့လူတွေအများကြီးကိုပေါင်းပြီးတော့သူတို့တက်တွဲတာကိုကျွန်တော်တို့ပိတ်နည်းကိုပြောမှာဖြစ်ပါတယ်โอเคနော်ဒီ timeline ဆိုတာမရှင်းဘူးဆိုရင်ကျွန်တော်တငယ်ချင်းတယောက်ရဲ့ order 1ဒီတဲကိုဝင်လိုက်မယ်အဲ့ဒါမှာဆိုရင်ကျွန်တော်တို့က timeline ပိတ်မထားဘူးဆိုရင်ခုလိုမျိုးသူ့ရဲ့ order မှာစာရေးလို့ရတယ်ဘောက်လေးတစ်ခုတွေ့ရမှာဖြစ်ပါတယ်ဒီဘောက်လေးတွေကိုကျွန်တော်တို့ကိုယ်တိုင်တွားပြီးတော့စာရေးလို့ရပါတယ်ဒါပေမဲ့ဒီ custom တော့ပြောင်းလို့မရပါဘူးဒါကတော့ဒီ account ပိုင်ရှင်เนาะ account ပိုင်ရှင်ကျွန်တော်ဘိုးဆန်းရဲ့ wall ထဲမှာရှိတဲ့အတွက်ဒီဘိုးဆန်းကဒီသူပဲဒီဟာကိုချိန်လို့ရမှာပါကိုကတော့ချိန်လို့မရပါဘူးကိုကတော့သူထားတဲ့ setting အတိုင်းပဲကျွန်တော်ရေးလို့ရမှာပါ okay ဒါတော့ကျွန်တော် timeline ပေါ့เนาะ timeline အဲ့ဒါဆိုရင်ကျွန်တော်တို့ဒီ timeline နဲ့ tip page ကိုကျွန်တော်တွားရအောင်ကျွန်တော် setting နဲ့ပဲတွားပါเนาะsetting ထဲမှာပဲရှိပါတယ် setting တွေအကုန်လုံး Facebook နဲ့သက်ဆိုင်တာအကုန်လုံး setting ထဲမှာရှိပါတယ် okay ဒီထဲမှာကျွန်တော် timeline taking ဆိုရှိပါတယ်ဒီ timeline taking တွေကိုကျွန်တော်တို့တစ်ချက်ဝင်လိုက်ပါရောက်လာပြီဆိုရင်ကျွန်တော်တို့ sorry ပါဟိုရောက်လာပြီဆိုရင်ကျွန်တော်တို့အပေါ်မှာ timeline ဆိုတဲ့ခေါင်းစဉ်လေးတစ်ခုရှိပါတယ်เนาะဒီ timeline ကတော့ခုနကျွန်တော်ပြောတဲ့စာရေးတဲ့ order ကိုစာရေးတဲ့ timeline ဖြစ်ပါတယ် okay အဲ့ဒါကိုကျွန်တော်တို့အပေါ်ဆုံးဟာလို့ပိတ်ချင်တယ်ဆိုရင် only limit ထားလိုက်ပါကျွန်တော်ရေးခွင့်ပြုမယ်ဆိုရင်တော့ကျွန်တော်တို့ front ကိုထားလိုက်ပါเนาะပိတ်ချင်တယ်ဆိုရင်တော့ only limit ထားလိုက်ပါနောက်ပြီးတော့ taking ဆိုဒီမှာပါအဲ့ဒီဘောက်လေးတော့ကြည့်ပါအပေါ်မှာเนาะ who can see put you are taking in your timeline ဆိုတာ in on your timeline ဆိုတာကိုကျွန်တော်တို့ everyone ဖြစ်နေ only limit ထားပေးလိုက်ပါ only limit ထားရင်ပိတ်တာပေါ့เนาะ everyone ဆိုရင်ဖွင့်အောင်ပြောပါတယ် front ပဲတင်လို့ရမယ်ဆိုရင် front ပဲတက်တွဲခွင့်ပေးမယ်ဆိုရင် front ကိုထားလိုက်ပါဒါပေမဲ့တက်တွဲတာတော်တော်များများတော့ကျွန်တော်တို့ front နေပဲတွဲလို့ရပါတယ် okay ကျွန်တော်အောက်မှာ review ဆိုတာဘာလဲဆိုရင်ကျွန်တော်တို့တက်တွဲတာကျွန်တော်တို့တက်တွဲလာခဲ့ပြီဆိုရင်ပေါ့နော်ကျွန်တော်တို့ရဲ့ notification မှာတက်လာမှာဖြစ်ပါတယ်ကျွန်တော်တို့ကဒီ timeline ကိုပိတ်ထားတယ်ဆိုရင်ပေါ့နော်ဒီ taking ကိုကျွန်တော်တို့ပိတ်ထားတယ်ဆိုရင်တော့ notification မှာတက်လာမှာဖြစ်ပါတယ်ဒီလိုကျွန်တော်တို့ပိတ်မထားဘူးဆိုရင်တော့ notification မှာတက်လာပါတယ်ဒါပေမဲ့ wall ထဲမှာလည်းရောက်လာမယ်အတွက်သိတာပါတယ်ဒီလိုကျွန်တော်တို့ကပိတ်ထားတယ်ဆိုရင်တော့တကယ်ချင်းတယောက်ကဥမာကျွန်တော်မိသားစုဆွေမျိုးတွေကကျွန်တော်တက်တွဲလိုက်တယ်ထားပါတော့တက်တွဲလိုက်တယ်ကိုယ်တက်တွဲလိုက်တယ်ဆိုရင်ကိုကပိတ်ထားတဲ့အတွက်မသိရပါဘူးမသိရတဲ့အတွက်ကျွန်တော်တို့ကဒီ notification on ပေးထားမယ်ဆိုရင်တော့ तू ကကိုယ်တက်တွဲလိုက်ပါတယ်ဆိုတဲ့အကြောင်းကို notification မှာလာပို့မှာအဲ့ခါကိုကရေးကြည့်တာပဲဖြစ်ဖြစ်အများသိသေးချင်တာပဲဖြစ်ဖြစ်เนาะအဲ့ဒီလိုဟာမျိုးဆိုရင်ကျွန်တော်တို့ကိုယ့်ရဲ့ wall ကိုပြန်ပြီးတော့ထည့်လို့ရပါတယ်ဥမာပြမယ်ဆိုရင် notification လို့တစ်ချက်သွားလိုက်ပါဒီမှာဆိုရင်ကျွန်တော်တို့ဘယ်သူကကိုယ်လာတိတ်လဲဆိုတာကိုဒီမှာပေါ် new ဒီ notification box မှာပေါ်နေမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီလိုမျိုးလေးเนาะဒီလိုမျိုးလေးပြလာမှာဖြစ်ပါတယ်ဒီလိုမျိုးပြလာမှာဖြစ်ပါတယ်အဲ့ဒါကိုကိုကတကယ်လို့ပေါ့နော်အရေးကြီးတယ်ပေါ့ကိုကတကယ်ချင်းတို့သိသေးချင်တယ်ဆိုရင်အထက်တူထိုင်းလောက်နှိပ်လိုက်မယ်ဆိုရင်ကိုယ့်ရဲ့ wall ကိုရောက်ရှိသွားမှာဖြစ်ပြီးတော့ high နှိပ်လိုက်မယ်ဆိုရင်တော့ auto ပြောက်သွားမှာဖြစ်ပါတယ်ဒါပေမဲ့ကိုကဒါမြင်သေးချင်တဲ့ပေါ့နော်မြင်သေးချင်တဲ့ဆိုအထက်တူထိုင်းလောက်ကိုနှိပ်လိုက် အဲ့
အဲ့ဒါမျိုးဆိုရင်ကျွန်တော်တို့ရဲ့ wall တွေကိုအခုလိုမျိုးရောက်ရှိလာမှာဖြစ်ပါတယ်နော်ဒါတက်တွဲရင်ကျွန်တော်တို့ notification တက်တွဲခြင်းကိုပိတ်ထားခဲ့ရင်ပေါ့နော် notification ဒီလိုပို့လာအောင်လုပ်ဖို့ဆိုရင် on ထားလိုက်ပါ okay ဒီခါတော့ကျွန်တော်တို့ဗီဒီယိုတွေ auto play နေတာကိုပိတ်ဖို့သွားအောင်ဒီ setting ထဲမှာပဲเนาะအဲ့တော့ဟိုအောက်ဆုံးမှာကျွန်တော်တို့ media and content ဆိုတာရှိပါတယ်เนาะ media and content ကိုသွားပြီးတော့ကျွန်တော်တို့ auto play တော့ပိတ်ချင်တယ်ဆိုရင်တော့ဒီမှာ auto play ဆိုတဲ့နေရာလေးတစ်ချက်ထောက်လိုက်ပါအဲ့နားလေးမှာကျွန်တော်တို့ never auto play ဗီဒီယိုထားလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဗီဒီယိုက internet ကို wifi ကိုသွားပြီးတော့ကျွန်တော်တို့ run နေမှာမဟုတ်တော့ပါဘူးလက်ထောက်ကြည့်မှာပဲဗီဒီယိုကပွင့်မှာဖြစ်ပါတယ်အပေါ်ဆုံးကတော့ကျွန်တော်တို့ internet ကိုwifi မှာရောကျွန်တော်တို့ auto play မှာဖြစ်ပြီးတော့ဒုတိယဟာတော့ wifi မှာပဲ auto play မှာဖြစ်ပြီး internet မှာတော့ auto ကိုယ့်ရဲ့ single internet မှာတော့ auto play မှာမဟုတ်ပါဘူးအော် never ဆိုတော့နှစ်ခုလုံးမပွင့်ပါဘူး okay ကျွန်တော်တို့ကပိတ်ချင်တယ်ဆိုရင်တော့ never ကိုထားပါမပိတ်ချင်ဘူးဆိုရင်တော့ကျွန်တော်တို့ mobile data နဲ့ wifi connection တော့ထားလိုက်ပါဒီ setting လေးကတော့ဒီ video in new free start with sound ဆိုတော့ကျွန်တော်တို့ video တွေကို new free မှာပြသတဲ့ချိန်ကျအတန်နဲ့တခါတည်းသူတို့ကတွဲပြီးတော့ပြသပေးမှာပြောတာပါเนาะ sound in the application ဆိုတော့ app ပါเนาะ sound in the app ကတော့ကျွန်တော်တို့ဖွင့်ထားမယ်ဆိုရင်တော့ကျွန်တော်တို့ light တွေအသေးတွေဒီလိုပြောင်းပေးတဲ့ချိန်ကျရင်အတန်မြည်တယ်ပေါ့နော်ကျွန်တော် light လေး fit နေထိုင်ကျွန်တော်တို့အတန်လေးမြည်သွားတယ်အဲ့ဒါကိုမြည်သေးခြင်းနဲ့ဆိုရင်တော့ဖွင့်ပေးလိုက်ပါမမြည်သေးခြင်းဆိုတော့ပိတ်ထားလိုက်ပါကျွန်တော်နားကြီးလို့ပိတ်ထားပါတယ်ကျွန်တော်ကတော့ကြာပါတယ်ဒီ continue content upload ဆိုအောင်တစ်ချက်တွားမယ်ဆိုရင်ကျွန်တော်ဒီမှာ guest တောင်းနှိပ်လိုက်မယ်ဆိုရင်ဒါတော့ကျွန်တော်ဘာမှမရှိဘူးเนาะဒါတော့ကို phone contact ထဲကလူတွေပေါ့เนาะကို phone contact ထဲကလူတွေကိုဒီမှာရှာလို့ရပါတယ်ကို phone number နဲ့သူတို့ဖွင့်ထားတယ်သူ phone number နဲ့ချိတ်ထားတဲ့သူတွေဆိုရင်ဒီ continue content upload ထဲမှာတွားပြီးတော့ကြည့်လိုက်မယ်ဆိုရင်ကျွန်တော်ပြန်ပြီးတော့အများကြီးတွေ့နိုင်ပါတယ်เนาะ okay ကျွန်တော်တစ်ခါတည်းတော့ဒီ browser လေးကိုရှင်းပြလိုက်ပါเนาะ clear လုပ်ပြလိုက်ပါဒါ browser data ရှင်းအောင်ပြောတာပါဒါဆိုရင်တော့ကျွန်တော်ဒီနေ့ပြောခဲ့တဲ့ပတ်တူအနေနဲ့ကတော့ timeline နဲ့ tape ပိန်နီပြီးတော့ video auto play ပိန်နီကိုကျွန်တော်ပြပြခဲ့ရဖြစ်ပါတယ်เนาะနောက်ထပ် video မှာတော့အခြေခံသိထားမယ် Facebook setting တွေအကြောင်းကိုပြပြပေးမှာဖြစ်ပါတယ်ပတ်တိကိုစောင့်မျှော်အားပေးကြပါအောင်เนาะအားလုံးကိုကျေးဇူးတင်ပါတယ်